妈那多嘛大哥，爱点了我把去台子一票下来，好，好，果然要爱点新疆姑娘的戏啦。唔撇吧，就没漏掉。ပါလို့လဲဆိုမသူကဟိုအဲ့လိုဒီလိုဟာတာတခါမှမလုပ်ဘူးလေမလုပ်ဘူးတဲ့အတွက်ကြောင့်မလို့ပုံမှန်ဟိုဟာတာတရုပ်ဆောင်တယောက်ဆိုရင်သူ့ကိုကြည့်လိုက်တာနဲ့သူဟာတာလုပ်နေဆိုပြီးတော့တွဲမြင်တယ်ပေါ့နော်မြင်သူက drama ဘက်ကနေပြီးတော့မှရိုက်တာအများရဲ့ခါကြတော့ဟိုပုံမှန်လောက်လေးပဲလုပ်လိုက်လို့ရှိရင်ကြတော့ဟမ်သူဘာကြီးလုပ်နေရလဲရည်လဲမရည်ရအောင်ဆိုတာမျိုးဖြစ်သွားမှာပေါ့နော်အဲ့ဒီအတွက်ကြောင့်မလို့မြင်သူကတမင်တကာကို over လုပ်တာဘာဖြစ်လို့ဆိုတော့မြင်သူနောက်မှာဇလန်းကchange နေတာရှိရပါတော့ဆိုတော့ရှေ့မှာမကြိုက်ဘူးလို့ပဲပြောပြော over လို့ပဲပြောပြောကြိုက်တဲ့လောက်ပြောမျိုးသူကျင်းနေတယ်ဘာဆိုတော့နောက်မှာမျိုးသူ change နေတာရှိရပါတော့ဆိုတော့ရှေ့နဲ့အနောက်နဲ့ကိုွဲပြားကျင်နေဆိုတခုခုကိုတော့ထင်းအောင်လှုပ်ထားရမယ်ဆိုတဲ့ပုံစံမျိုးမျိုးသူကခံယူထားတဲ့အခါကျတော့ဆရာတို့ကလည်းဒါဘယ်လိုဘယ်လိုလုပ်တင်နေဆိုပြီးတော့မှဟိုသင်ပေးတယ် character ရဲ့လိုအပ်ချက်အရာလည်းမျိုးသူကလုပ်ရတယ်ပြီးတော့နောက်တစ်ခုဟိုဒီတပူဆိုတဲ့စင်းနေတောင်ရှိရအဲ့အတွက်ကြောင့်မလို့ဒါအစာပဲရှိပါသေးတယ်လို့ထပ်ပြီးပြောစရာကြီးကျမ်းပါသေးတယ်လို့ဒါအင်ဂျစ်တက်အခါကတော့ကွာဖီပြည့်နေကြည့်ရအောင်ဒီမှာဆိုအဲ့လိုရောက်ကြတဲ့အင်ဂျစ်တက်ပုံစံမျိုးကိုကြည့်ရမယ်ဆိုတော့ဘယ်လိုခံစားရမလဲသိမခံစားတတ်ဘူးအဲ့လိုမျိုးကြီးလေးလိုက်ပြောဟိုကြည့်တတ်တဲ့သူမျိုးတွေမှာမျက်သူမပါဘူးတခါကျရင်မျက်သူကဟိုဘယ်လိုပြောမလဲအရင်ထားခဲ့ဘူးတဲ့သူတွေနဲ့တော့တော့မှပဲအဲ့လောက်ကြီးကြီးလေးကိုဘယ်လိုပြောမိမကြီးရမ်းဆန်ပြီးတော့ချစ်သူကိုချစ်တယ်ဆိုတာမျိုးကြီးမဟုတ်ဘူးဟိုလှုပ်ရှားရှားလှုပ်တယ်တောတက်ရှိသွားတယ်ဤစားထားတယ်အဲ့လိုမျိုးပဲပေါ့နော်အရင်ဟိုရိုတက်တဲ့မိမတွေမှာမပါဘူးဘယ်လိုပြောကိုယ်ကကြက်ကြက်ရမိမသားဖြစ်နေရအဲ့လိုနွဲ့နွဲ့နာနာမဖြစ်ဘူးအဲ့လိုဆိုတော့ဒါကြီးကတမင်တကာကိုမှန်ပြောလို့ရှိရင်သူ့တမင်တကာကိုကြည်နေရပါတော့ဆိုတော့ဒါက character ကိုကသူကဖွံ့ချောင်တဲ့ character ဖြစ်တဲ့အတွက်ကြောင့်မလို့မြို့သူကဒါရှေ့မှာဟိုကစပြီးတော့စဖွင့်နေဟိုကအပိုင်းတည်းတည်းဟိုကသူကဒါ online မှာတွေ့ရတဲ့လူနဲ့ချိန်ပြီးတွေ့တာဆိုတော့သူ့ရဲ့ဖွံ့ဘလောက်ကြောင်လဲဆိုတော့အပြင်မှာသိတာမသိတာဒါ online ကနေတော့တွေ့တဲ့သူနဲ့ချိန်တွေ့နေတဲ့ character ဖြစ်တဲ့အတွက်ကြောင့်သူကဟိုဒီမှာဆိုလို့ရှိရင်ကွာကောင်လေးကလည်းနည်းနည်းတောင်းတောင်းတင်းတင်းပေါ့နော်ဆိုတော့ဒါကြည့်မှာပဲလေသူကငကိုတဲ့ဟိုကမမြင်ရတဲ့ဟာတောင်မှပဲမှန်ပြီးကြောင်နေတဲ့ကိစ္စကြီးမှာကိုရှိမှာအကောင်လက်ကြီးပြနေဆိုတော့ဒါကြည့်မှာပဲပေါ့နော်ဆိုတော့ဒါဇက်ရဲ့ character ရပေါ့ဒါပေမဲ့ဒါဇက်ကောင်နဲ့ဒီဘယ်လိုဇက်ကားတွေကဇက်ကောင်မို့လို့ဒါဒီလိုဖြစ်တာလေအပြင်ကောင်မလေးဆိုရင်တော့အဲသူကကြည့်လေကြည့်မခိုးတော့ကြည့်မှာပေါ့ဒဲကြီးတော့ပဲကြည့်မလဲအဲ့လိုလေဖြစ်ချင်းဖြစ်မှာပေါ့နော်ဒါအပြင်လူတွေကိုမရည်ရွယ်ပါဘူးလို့ဒါမျိုးသူကတန်းတန်းဆွေပဲရည်ရွယ်တာပါဟုတ်ကဲ့အဲ့တော့ဒါအပြင်ကသူ့စင်ကစက်တင်မှာဖြစ်နေတာဟုတ်တယ်ဘုတ်တွေအဲဗျောအဲ့ရောလေခရက်ကထတာလားမမင်းနဲ့ကားတဲ့သူ့ရဲ့ဟုတ်စာကြာသွားဗာလဲအဲ့အဲ့ဒီဟာကြာသွားကြာသွားအဲ့တော့ထိုင်ပြီးစောင့်ညားလည်းအရန်မိုးချုပ်နေပြီအဲ့ဒီဟာကြာသွားတာလည်းရိုက်လက်စာကြီးဖြစ်နေအဆက်ဖြစ်နေတဲ့ခါကြတော့မင်းတို့တွေကအဲ့ဒီဟာလေးကိုတွတ်တွေးလေးလေး airport လေးအဲ့ဒီဟာလေးကကားရဲ့အဲ့ engine တွေကိုသူငုံကြည့်တဲ့အချိန်မှာကြာသွားတဲ့အချိန်မှာလေကိုက feeling အောင်နေပြီအောင်နေပြီပေါ့နော်ဆိုတာဟိုတကယ်ရိုက်တဲ့ခါကျတော့လေဟောဒါကိုရဲ့ character ကိုပြည်ပြောင်းလောက်ပါပေါ့နော်ဒါပေမဲ့တကယ်အပြင်မှာတော့ကျတော့အဲ့လိုကြီးမဟုတ်ပါဘူးအဲ့လိုမျိုးလည်းမကြည့်ပါဘူးအပြင်မှာတော့ကလေတိတ်ပြီးတော့လေဟိုဘာစိတ်မှမထည့်လို့မရတာကို့မောင်နေလိုမျိုးပဲထည့်လို့ရတယ်လေနော်ပြီးတော့သူဘယ်လိုပြောမလဲဟိုဇက်ကားထဲမှာမလို့ဒါကိုကအတင်းနေပြူပြပြီးလိုက်ကြည့်လိုက်တာပါဇက်ကားအရာမလို့ဒိုးမနဲ့ဒိုးဆိုတော့ဒိုးမလည်းမျက်သူတယ်ဒိုးကလည်းမျက်သူတယ်အမဘလို့ပြောမလဲတန်းတန်းမှာလို့ဥစားသူ့ရဲ့ဇက်ကားမှာဆိုရှင်ပေါ့နော်ဟိုအခုမြို့သူတို့ဒါဇက်ကအစာလေးပဲရှိသေးတယ်ပေါ့နော်ဆိုရင်ဒီအပိုင်းခုနှစ်ဆိုရင်တော့ဒါမင်းသားနဲ့မင်းသမီးနဲ့တချီတချီတွေကိုဒါအဖြေပေါ်တော့မယ်ပေါ့နော်တချီတချီဆိုတာပါလဲပေါ့ဘာဆိုဟိုမနေ့ကပြီးခဲ့တဲ့ဒီ6ရက်နေ့6ရက်နေ့အောင်ဖြစ်တယ်ဒီ6ပေါ့အပိုင်း6မှာဆိုလို့ရှိရင်တော့ဒါစပြီးတော့စုံကြပြီဆိုတော့ဒီနောက်မှာမထင်ထားရအများကြီးရှိရတချို့ကြောင့်ရှိရလေအစစ်မတော့ရှာတော့မယ်ပေါ့ပြီးတော့ကြတော့တချို့ကြောင့်လည်းအချိန်တိုင်းအစစ်မနဲ့ပဲညားမှာပေါ့နော်တချို့ကြောင့်လည်းဒီနှစ်ယောက်ကြားတွေဒီအစစ်မဝင်ဖြတ်မှာပေါ့ဆိုတော့ဟိုအဲ့လိုမျိုးအကုန်လုံးကဝေဖန်ပြီးတော့ပေါ့နော်သူတို့လူရောသူတို့စွဲပြောနေတာမျိုးသူကကျေနပ်တာဘာလို့ဆိုတော့ကိုဘဝရဲ့အကြောင်းကိုပဲတည်ရတန်းရဲ့အကြောင်းကိုပဲတည်ရပေါ့နော်ကိုဘလို့ဖြစ်မလဲဆိုတာအဲ့တော့နောက်ပိုင်းကျရင်တန်းကိုအားပေးကြပါတန်းကိုဝိုင်းမြစ်ချစ်ပေးကြပါလို့တန်းပြောချင်ပါတယ်ဒီ character အနေနဲ့ဆိုတာပထမဆုံးအနေဖြစ်တဲ့ခါကျပေါ့နော်ဒါအခက်အခဲအနေနဲ့ရောနောက်ပြီးတော့ဘယ်လိုမျိုးစူးစမ်းအားထုတ်ဖို့လုပ်ခဲ့ရတာလဲဟုတ်ဟိုလေတော်တော်ခက်ခဲတဲ့ဟာတွေဆိုရင်ငွေဆောင်မှာတွားရိုက်တာလေဆိုအမှတ်ရအများရှိရကွာတိလားအမှတ်တော့ကโอ้ตัวลงว่าโอ้บลูပြောမလဲအဲ့လိုတငယ်ကိုဖွင့်ကြောင်တာပေါ့နော်ကြောင်တာကြောင်တာပူစုပက်ဆက်ကြောင်တာအပံမှာပြောင်းတဲ့အထိကိုကြောင်တာပေါ့နော်ဆိုတော့အဲ့ဒါကြီးကိုမြို့သူကတော်တော်ကိုရှက်ကြောဖြတ်ပြီးတော့လောက်ရတယ်ဘာလို့ဆိုမြို့သူကအပြင်မှာကြတော့လဲအရန်ဟိုပျော်ပျော်တော့နေတတ်တယ်ဒါပေမဲ့အဲ့လောက်ကြီးဒီမပေါ်ဘူးလीနော်ကိုကအေးစစ်အဲ့လိုမျိုးတငယ်ချင်းတွေတွေ့ရင်အကုန်လုံးနဲ့ပြောတာပဲရှိရဲအဓိကအဆိုးဆုံးကတော့ဒီထဲမှာအရန်နေကိုအဲ့လိုဆက်စီးတွေရန်လောက်ရတယ်ပါတဲ့ခါကျတော့ကို့အနေနဲ့ကျတော့
မအပ်ဆက်ဘူးတတော်မအပ်ဆက်တာဟိုဘယ်လိုလဲဆိုတော့လေဟိုပွင့်လင်းပြောလို့ရှိရင်ဒီလိုမျိုးဟိုတခြားအဲ့လိုဟိုအချောက်တယောက်ကနေပြီးတော့မှနွဲ့နွဲ့နှောင်းနှောင်းပြောရင်တော့ကိုယ့်ထက်ပို့ပြီးပျော့ပြောင်းအောင်မယ်ကိုကကြတော့တကယ်ကိုတောင်းတော့နေနေဖြစ်တာဒါပေမဲ့တတော်ကိုချိုးနေပြီးတော့မျိုးသူစူးစမ်းရရပေါ့နော်ဟိုအဓိကတော့ character ကိုမလုပ်ဘူးတာရောကိုယ့်ရဲ့ငိုပင်ကိုကဟိုကလည်းကိုကမာတဲ့ဘက်ကိုသွားရတဲ့အကြောင်းမျိုးသူတော်တော်စူးစမ်းရတာပေါ့အဲ့ဒီအပိုင်းတွေထွက်လာလို့ရှိရင်လည်းထပ်ပြီးပြောခံအောင်မသိရအပြင်ကအဲ့လိုမျိုးကောင်မလေးမျိုးရှိတတ်တယ်လေဟုတ်တယ်ကောင်မလေးမြတ်သူနေနဲ့အဲ့လိုကောင်မလေးမျိုးအတွင်းဘယ်လိုမျိုးလေးစိတ်ထဲမှာထင်နေအာလူတိုင်းကလေသူ့ဗီဇာလေးနဲ့တူလာဆိုတော့ကိုကဘာမှတော့ပြောစရာမရှိကိုဗီဇာဒါလောက်တောင်းနေမိမယ်တချို့ကျတော့လေပြောတာဆိုတာကအစားနူးညံ့နေညင်သာတယ်တချို့ကျတော့လေသူတို့ဘလူလေးပဲနေနေဆက်စီကိုကြာနေအဲဆိုတော့ဒါဖျားပေးတဲ့ကုသိုလ်ကံပဲဘသူမှဟိုဒီလိုဗီဇာပါလာဖို့အတွက်ကိုဆူတောင်းနေတာတော့မဟုတ်ပေမဲ့သူ့ဘာသူဟိုကံအရာဖြစ်လာတဲ့ခါမှာဖြစ်တည်မှုတန်းကိုလက်ခံနိုင်မှုပဲလှူတယ်ပေါ့နော်ဆိုတော့မင်းတို့အနေနဲ့ကျတော့မင်းတို့ကတော့ဒီလိုပုံစံမျိုးမဟုတ်ဘူးကာရက်တာရဒီလိုဖန်တီးရပေမဲ့တချို့အပြင်မှာကျတော့လေဟိုကိုမျောလင်းချက်နဲ့ကိုအဲ့လိုဘယ်လိုပြောမလဲဟိုရှိနိုင်တယ်ပေါ့နော်ရှိနိုင်တဲ့အတွက်ကြောင့်မလို့ပြောစရာတော့အများကြီးမရှိဘူးဒါပေမဲ့တခုပဲရှိတာကိုကဗုဒ္ဓဘာသာနိုင်ငံမှာနေတဲ့မြန်မာမိန်းကလေးဖြစ်တဲ့အတွက်ကြောင့်မလို့တခါတလေချင်တိတာတိစီမမြင်စင်းနဲ့ပေါ့နော်အဲ့လိုမျိုးလေးတော့နည်းနည်းတော့ထိမ့်ပေါ့နော်မမကြီးอ่ะဒါအကြံပေးတာပေါ့ဟုတ်ပါဘူးအခု online မှာဆိုလည်းဒါပြည့်စွက်ပါဟုတ်ကဲ့နောက်ပိုင်းကဒါ session တာကြာ post လေးတယ်ဟုတ်ကဲ့တွေ့ရတယ်ဟုတ်ကဲ့ဟုတ်ဗျက်တူဇေယျတာနောက်ကလိုက်တစ်ခုတွေးလိုက်ရတယ်ဟုတ်တယ်အဲ့ဒါလေးဆက်ချမ်းသာလေးအကြောင်းကိုလည်းပြောပါဦးဟုတ်ကဲ့မြို့သူဒီ2020နှစ်စာနေစပြီးတော့ပုံစံရောလူရောစိတ်ကောအကုန်ချိန်လိုက်တယ်ကိုယ့်အတွက်ကိုမဖြစ်သင့်တော့ဘူးလို့ထင်တဲ့ဆက်ဆံရေးတွေလည်းဖျက်ချခဲ့တယ်လွတ်လပ်စွာနဲ့ကိုပေါ့နော်ရက်တည်နိုင်မှုအတွက်ကိုအားပြန်ယူခဲ့ရတာဒီ2020မှာပေါ့နော်ဆိုတော့ဟိုတချို့ဘယ်လိုပြောမလဲစိတ်ညစ်စရာဆိုတာလူတိုင်းမှာရှိတယ်။မြတ်သူအခုပျော်စရာတွေပဲတင်နေလို့မြတ်သူအချိန်တိုင်းပျော်မနေနိုင်ဘူး။မြတ်သူမှာတခြားဒီမိသားစုနဲ့ပဲဖြစ်ဖြစ်၊ကျမ်းမာရင်နဲ့ပဲတက်ပဲဖြစ်ဖြစ်အများကြီးအများကြီးပြဿနာတွေဆိုတာလူတိုင်းရှိတယ်။ဒါပေမဲ့အရင်လိုတော့မြတ်သူကဟိုမင်းမိန်နေတဲ့နေရာမျိုးပြန်မသွားချင်ဘူး။အဲ့အတွက်ကြောင့်မလို့2020မှာမြတ်သူငါဘလို့အကောင်းဆုံးလုပ်နိုင်မလဲ။ငါဘလောက်ထိသွားနိုင်မလဲဆိုတာမျိုးပဲကြည့်တယ်။ကိုယ့်အတွက်ကိုယ်ပဲကိုကြည့်တော့တယ်။အရင်တော့ကထက်စားလို့ရှိရင်တော်တော်စိတ်ချမ်းသာစရာကောင်းတဲ့နေရာကိုရောက်တယ်ဆိုတာကကိုတို့ကိုကိုကြည်လိုက်လို့ပါဟိုအရင်ကကြတော့ဟိုလိုသူများအတွက်တွေးတာအရင်များခဲ့များခဲ့တဲ့အခါကျတော့လှုပ်သိမ်းရက်နဲ့ညှာပြီးတော့မလှုပ်ခဲ့တဲ့ကိစ္စတွေဖြစ်သိမ်းရက်နဲ့သွားသိမ်းရက်နဲ့ညှာပြီးတော့မသွားခဲ့တဲ့လမ်းတွေမကောင်းတဲ့ဘက်တော့မဟုတ်ဘူးပေါ့နော်ဒါပေမဲ့ကိုကဒီလိုဥပညာရှင်တယောက်ဖြစ်လာပြီဆိုရင်ဒီလိုမျိုးသွားသိမ်းတယ်ဘယ်လိုပြောမလဲအကုန်လုံးနဲ့တွေ့သိမ်းတယ်မှန်တိခဲ့ပြီမဲ့ကိုမအများကြီးကိုကကိုတစ္ဆာနဲ့ကိုထိန်းချုပ်ခဲ့တာအများကြီးရှိရပါတော့ဆိုတော့အခုကျတော့ကိုပျော်ဖို့ဘသူ့မှမထိခိုက်ရင်ရပြီအဲကိုပျော်ဖို့ကိုစိတ်ချမ်းသာဖို့ကိုမိသားစုကိုပြန်ကြည့်နိုင်ဖို့အဲအဲ့လိုမျိုးပဲစဉ်းစားတယ်ဒါပေမဲ့အဲ့လိုမျိုးစဉ်းစားပြီးလုပ်တဲ့ဟာတွေမှာလည်းမကောင်းတာတစ်ခုမှတော့မပါစေရဘူးကိုထိန်းပြီးတော့ကိုအတွက်ကိုပဲကြည့်လိုက်တော့တာပါဟုတ်ကဲ့မိသားကိုချစ်တတ်ပါဟုတ်တယ်ဟုတ်တယ်ပို့ပြီးချစ်တတ်သွားတာဘာလို့လဲဆိုတော့ဟိုကိုယ့်ကိုချစ်တဲ့သူတွေထဲမှာကိုယ့်ကိုတန်ဖိုးထားတဲ့သူတွေပါသလိုဟိုချစ်ယုံမဲ့ချစ်ချင်တာတန်ဖိုးမထားချင်တဲ့သူတွေလည်းရှိရပါတော့ဆိုတော့ကိုကကိုတန်ဖိုးတစ်ခုထားပြီးဆိုရင်တန်ဖိုးထားတတ်တဲ့သူရဲ့လက်ထဲမှာပဲမြတ်သွားနေချင်တယ်တန်ဖိုးမထားတတ်တဲ့သူရဲ့လက်ထဲမှာကိုယ့်ရဲ့ငကူရှင်းဆွဲတန်ဖိုးတွေပါအကြမခံနိုင်ဘူးပေါ့နော်ဆိုတော့ဒါကဘသူမှမဟုတ်ဘူးမတိုက်ဆိုင်လို့အဆင်မပြေတော့လို့ဖြစ်သွားတဲ့ဆက်ဆံရေးတွေမှာဘသူပြစ်မှပြောစရာမလိုဘူးဒါပေမဲ့ကိုတန်ဖိုးနဲ့ကိုနေလို့ရှိရင်ထိုက်တန်နေသူကိုမြတ်တာနဲ့ထိုက်တန်နေသူဆိုတာရလာမယ်အဲ့လိုရလာတဲ့အချိန်မှာကိုကိုရန်တန်ဖိုးရှိနေဘူးလို့ပဲပေါ့နော်မြတ်သူရဲ့ဟောမှာတော့မြတ်သူတင်ထားတယ်ဘယ်ရောက်ဆိုအရာရာတိုင်းကကောင်းမှုဖြစ်လာတာပေါ့နော်ကိုကကောင်းအောင်နေဖို့ပဲလိုတော့တယ်ပေါ့နော်အဲ့မြတ်သူကတော့အမြင်အဲ့လိုပဲတွေးပြီးတော့မြတ်သူအဆင်ပြေအောင်နေတယ်ပျော်အောင်နေတယ်အဲ့ဒီနောက်ပိုင်းမှာပို့ပြီးတော့လဲလွတ်လပ်လာတယ်လို့မျိုးခံစားရတယ်ပို့ပြီးတော့လဲတခုခုဆိုရင်အားရှိတယ်လို့ပို့ပြီးခံစားရတယ်ဟုတ်ဒီကကြောက်တကယ်ကိုတဘောထားသူကိုတံမိုးတကယ်သိရသူနဲ့တွေ့ပြီးတော့ပြောလို့ရတယ်အဲ့လိုမျိုးတော့လဲမြင်သူမပြောနိုင်တယ်ဘာလို့လဲဆိုတော့မြင်သူတို့ကဒီအလုပ်ကိုလုပ်တဲ့အချိန်မှာဟိုရေရှည်ကြည့်ရတာပေါ့နော်ချက်ချင်းတွေ့ပြီးချက်ချင်းတံမိုးတွေထားပြနေလို့လဲမြို့သူကုန်ခဲ့တဲ့အချိန်တွေကသင်္ကန်းစာယူစရာတွေပဲလေနော်ဆိုတော့ချက်ချင်းဆုံးဖြတ်လို့တော့မရဘူးဒါပေမဲ့ဟိုဘယ်လိုပြောမလဲအကဲလို့တကယ်တံမိုးထားတယ်ဆိုတာလေသူတို့တွေရဲ့လိုရက်တွေပေါ်မှာကိုကအချိန်ကိုနည်းနည်းတော့စောင့်ကြည့်ရတာပေါ့နော်ဒါပေမဲ့သိတာပါလေလူတွေကလေမြို့သူကအခုချိန်မှာတော့ဘလိုဆိုပြီးအဲ့ဒီကိစ္စတွေသိပြီးတော့မစင်စားဘူးဒါပေမဲ့လွန်လက်တဲ့မိန်းကလေးတယောက်ဖြစ်တဲ့အတွက်ကြောင့်မလို့ချင်းကက်လာတဲ့ယောက်ျားတိုင်းကိုလည်းမြို့သူအကဲခက်ရတယ်သူတို့ကကိုယ့်ပေါ်မှာဘလိုသဘောထားတာလဲဆိုတာမျိုးကိုလည်းအကဲခက်ရတယ်ပေါ့နော်ဆိုတော့အဲ့လိုအချိန်မျိုးတွေမှာကိုယ်သဘောကျလောက်တဲ့အထိဖြစ်တဲ့သူမျိုးတွေပါလာခဲ့တယ်ဆိုရင်သူတံမိုးထားတဲ့လောက်ကိုလည်းပြန်ထားမှာပေါ့နော်ဒါကတော့မြို့သူအနေနဲ့ဒီချိန်မှာတော့ဟိုအရင်ကိစ္စရရှိခဲ့ဦးတဲ့အတွက်ကြောင့်မလို့သိပြီးမပြောချင်ဘူး။ဒါဆို
ပြောလိုက်လို့ရှိရင်လူတွေကပို့ပြီးတော့ပြောစရာဖြစ်မယ်ဝေဖန်စရာဖြစ်မယ်ဆိုတော့မြို့တော်ကလေအခုချိန်မှာမြို့တော်2020မှာပြောင်းသွားတဲ့ပုံစံကမြို့တော်ရဲ့အမှုပညာတည်တဲ့မြို့သူပျော်ရွှင်နေတာတွေမြို့သူရဲ့ပဝင်းကျင်ကိုမြို့သူအကျိုးပြုနိုင်တာတွေဒါတွေနဲ့တတ်မှုရှိတဲ့အရာတွေနဲ့ပဲမြို့သူရဲ့ဘဝဝင်းဘယ်လိုပြောမလဲဝင်းရံချင်တော့တယ်ကွာအဲတတ်မှုမရှိတဲ့ဟာမျိုးတွေကိုဖြေလိုက်ပြောလိုက်တွေဖြစ်ပြီးတော့မှမသိတဲ့သူတွေကနေပြီးတော့ဝေဖန်ပြီးပြောတဲ့ဟာမျိုးကြီးတွေနဲ့လည်းမြို့သူစိတ်မညစ်ချင်တော့ပျော်ပျော်လေးပဲနေချင်တယ်အဲအတွက်ကြောင့်မလို့တေးကြပြီးဆိုတဲ့အချိန်ကျရင်တော့မြို့သူကလိန်တတ်တဲ့သူမဟုတ်ဘူးမြို့သူအစတစဆွဲတော့မြို့သူကတက်အေးလုံးပေါ်တယ်အဲ့လိုလူမျိုးပေါ့နော်ဆိုတော့အဲ့ကြံဆွဲထုတ်ကြတာမလို့သူ့ဘာသူအိတ်သွန်ဖားမအကုန်ထွက်ကြလာပါလိမ့်မယ်လို့ဟုတ်ကဲ့ဒီကြားကိုကိုယ်ထင်တဲ့ပြောခဲ့တယ်ဟုတ်တယ်ဘာမှမဆိုချွတ်ချံပြောတယ်ဟုတ်တယ်ဒါကြတော့ကိုထိလိုက်တယ်ဆိုတာကြတော့ဒီကတော့ဆက်ကိုအတွက်ကသူ့အတွက်ရောပါဘာလို့ဆိုတော့မြို့သူနဲ့ပတ်သက်လာမဲ့သူရဲ့ image ရှိရလေနော်ဒါဆိုတော့မြို့သူကတေးကြပြီးထင်လို့တော့မိန်းကလေးတယောက်အနေနဲ့တော့ဒါမြို့သူဟိုနှစ်တည်းအကြာကြီးပဲဒါဆုံးဖြတ်ပြီးတော့တွေ့ခဲ့ဒါပေမဲ့အဆင်မပြေတော့ဘူးနားလဲလို့မရတော့ဆိုတဲ့အချိန်မှာလည်းဘယ်သူဘယ်သူမှထိခိုက်စရာမလိုဘူးဟိုဒါပေမဲ့ကိုကဘလို့ဆိုပြီးချပြထားခဲ့မိတဲ့အတွက်ကြောင့်မလို့နောက်ထပါတော့ကိုကိုတကယ်တန်မှုထားပြီးချက်ပေးတဲ့သူရှိလာခဲ့သည်ရှိတော့အဲ့ဒီသူတို့ကကြတော့တည်မလားရှေ့မှာဘယ်သူနဲ့ဘလို့ဖြစ်ထားတာဘလို့ဆိုတဲ့အမျိုးကိုကဖုံးထားတာတော့မဟုတ်ဘူးဒါပေမဲ့ဒါယူအပြစ်တစ်ခုလို့ပုံစံမျိုးနဲ့သူ့ကိုတော်ပြီးစိတ်နှောက်ရှက်ပြီးမှမျိုးတော့မလို့ချင်ဘူးအမတိပဲနဲ့တော့မှပဲလူတွေကပြောကြတာကွာအဲ့လိုဘသူဘယ်ဝါဆိုပြီးမျိုးတော့ထပ်ပြီးပြောလိုက်တဲ့အခါကျလို့ရှိရင်ဆဲဖို့အတွက်ကိုအကောင့်တွေပေါ်ပြလိုက်တယ်လို့ပို့ဖြစ်မှာဘာဆိုအခုခေတ်ကြီးမှာကောင်းတာမကောင်းတာဆိုလို့ရှိရင်တချို့တွေကမတိပဲနဲ့ပြောတဲ့ပုံစံလေးတွေကပုံများတယ်အဲ့အတွက်ကြောင့်မလို့အဓိကတော့ဒီလိုမျိုးတွေမျိုးတော့ထားခဲ့လို့ရှိရင်မချပြတော့ဘူးဆိုတာကကိုတံမိုးထားတဲ့သူကိုမြို့သူကတိတ်ခါမကြားစေချင်ဘူးကိုကြောင့်မို့လို့ကိုထားဟိုဘယ်လိုပြောကိုဖြစ်ခဲ့ဘူးတဲ့ဟာတစ်ခုတည်းနဲ့သူ့ကိုထပ်ပြီးအနှောက်ယှက်မဖြစ်စေချင်ဘူးအဲ့တော့မြို့သူကဒါတွေကိုမပြောချင်တော့ဘူးဒါပေမဲ့မြို့သူလည်းအရွယ်တစ်ခုရောက်နေရဖြစ်တဲ့အတွက်ကြောင့်မို့လို့စဉ်းစားဖြစ်ခဲ့လို့ confirm ဖြစ်တယ်ဆိုလို့ရှိရင်တော့မင်္ဂလာဆောင်လုံးဝအဲ့လိုပေါ့နော်တကယ်လုံးဝကိုဘွားကြီးတစ်ခုလုံးနဲ့ရင်းပြီးတော့လက်တွဲပြီဆိုတဲ့အခါကြာလို့ရှင်တော့ဒါလိန်ထားစရာကိစ္စမဟုတ်ဘူးအဲ့ကြရင်တော့မျိုးသူပြောပြမှာပေါ့ဒါကတော့ပြင်သာဆောင်မှာပဲဒီခါတော့သူတို့ကဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ဒါပေမဲ့ဟိုပေါ့နော်ဟိုမျိုးသူကကြတော့လေဟိုအခုရှိခဲ့တယ်ဆိုရင်လည်းမျိုးသူကဖုံးကွယ်ထားမှာမဟုတ်ဘူးဒါပေမဲ့ဟိုဒီလိုမျိုးပေါ့အရင်တော့ဆိုလို့ရှင်တော့မျိုးသူအကောင့်ကနေပြီးတော့မှပုံနေဒီသူတကယ်တုံးတဲ့အကောင့်နဲ့မျိုးသူနဲ့ relationship တွဲတာရှိတယ်ပြီးတော့ပုံနေတင်တာရှိတယ်ပြီးတော့မျိုးသူတို့နဲ့အတူတူလုပ်ခဲ့တဲ့အလုပ်ကလေးတွေထားပါဓာတ်ပုံရိုင်းလေးရှိတယ်ဒါပေမဲ့အခုဒီတစ်ခေါက်မှာကြတော့မျိုးသူကငယ်လို့ဟိုထားခဲ့တယ်ဆိုလို့ရှင်တော့မှပဲမျိုးသူပဲတကယ်အတိုင်းအဝိုင်းအပြင်ငါလူတွေကသိချင်းသိလိမ့်မယ်ဘာလို့လဲဆိုတော့ဖုံးကွယ်ထားရအောင်လဲကိုကဟိုအဲ့လိုကြီးတံမိုးမရှိခိုးထားတာလည်းမဟုတ်ဘူးကွာတိလာဟိုပွင့်လင်းမြန်စပွန်ဆာလည်းမဟုတ်ဘူးအဲ့လိုမျိုးဖြစ်တဲ့အတွက်ကြောင့်မလို့မြို့သူကအပြင်မှာတကယ်အတွေ့အနေတွေဆိုတော့ဒီလူဘယ်သူပဲวะတည်ရင်တည်လိမ့်မယ်ဒါပေမဲ့ဒီလိုမျိုးကြီး public မှာတော့မြို့သူမပြချင်တော့ဟိုမရှိချင်အောင်ဆောင်ပြီးတော့လဲ single ရောင်ဆောင်ပြီးတော့လဲဈေးဘက်နေလဲမခင်းချင်ဘူးကွာတိလာကိုကဟိုအဲ့လိုမျိုးကြီးလည်းမလုပ်တတ်ဘူးဆိုတော့ရှိချင်လည်းရှိမယ်ဒါပေမဲ့ဘယ်သူပဲวะဆိုပြီးတော့မှတော့အဲ့လိုကြီးမပြချင်တော့တာသူ့တိတ်ခါအတွက်ကွာအစောပြေးချင်တာကဒါကိုပြီးခဲ့တဲ့ relationship မှာရောကိုကကောဒီတင်ရစာရင်းကလည်းလို့လဲဆိုတော့ဟိုဘယ်လိုလဲဆိုတော့အရာရာတိုင်းကောင်းမှုဖြစ်လာတာပါအဲ့လိုပဲတွေ့ပါ